ချစ်ခင်လေးစားပါတော့စာပေချစ်တဲ့မိတ်ဆွေများအလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဘာမီဟော်ရာ channel ကနေပြန်လည်ပြီးတော့မှကြိုဆိုလိုက်ရပါတယ်ဒီကနေ့မှာတော့မိတ်ဆွေတို့တို့သေဝင်စားဝေးတတိတဝေးကရဝေးအောင်ဖြစ်ရမှာဇလန်ကောင်းလေးတစ်ပုဒ်ဖြစ်တယ်ကိုပြုသမီးအတန်းလို့အမည်ရတဲ့မိမိရဲ့သမီးငယ်လေးကချစ်လို့ဆိုပြီးခေါ်ယူမွေးသားထားတဲ့ကြောင်လေးသုံးကောင်းကိုပါကင်ဖြစ်သူကနာညီလို့ဆိုကရရဆက်ဆက်တက်ဖြက်ပြခဲ့လို့ဘဝမကူပဲဝွေကျွေးဆက်ခဲ့ရဘူးစိတ်ဝင်စားပွဲတတိတန်ဝေကရပွဲအောင်ဖြစ်ရမှန်ဇလံကောင်းလေးကိုမိတ်ဆွေတို့အတွက်ဖတ်ပြတင်ဆက်ပေးလေရပါတယ်ကိုပြုသမီးအတန်းဒီတန်တဲ့ကြောင့်ကုလမြင့်စက္ကနေဖြစ်သွားတယ်အယက်ရှင်လေးနဲ့မျက်လုံးစင်းပြီးမိငယ်နေရာမှာတခါလေးလန့်နို့သွားခြင်းဖြစ်တယ်မျက်လုံးစုံကိုဖွင့်ပြီးတော့နားကိုအသာစွန့်ထားလိုက်တယ်ကုလမြင့်နို့သွားတာကိုသိသွားတယ်လို့ထင်တယ်ကြောင်အော်တန်တွေကပျောက်နေပြန်တယ်တော်တော်စိတ်နှုတ်ရှက်ပြီးတဲ့တတ္တဝါတွေပဲသူတို့သိရင်လည်းသိမှဒါမှမဟုတ်ငါရင်လည်းတိမ်မပဲဒီတန်နေထပ်ပြီးမကြတော့မှာသူကစိတ်မကြည်မနဲ့နဲ့ခက်တိုးတိုးရည်ရွင်ဇနီးပြည့်တဲ့မခိုင်အိတ်နေရာစီကိုလှန့်ကြည့်လိုက်မိတယ်မျိုးလုံးပြူသားနဲ့သူ့ကိုကြည့်နေတဲ့မခိုင်ကိုတွေ့လေရတယ်သူတို့နှစ်ယောက်ရဲ့အလဲမောင်းစနေရွယ်သမီးငယ်လေးပြပြကတော့ပုလုပလက်နဲ့အိမ်မောကြာနေစေအမှန်တည်းဒီကြောင့်မိသားစုသုံးကောင်ရှိနေရခြင်းမောင်းပြပြကြောင့်ဖြစ်တယ်ပြပြကကြောင်တီးတကောင်နဲ့ကြောင်မတကောင်ကိုအင်ကိုယူဆောင်လာခဲ့ရမှတိတ်မကြလိုက်တဲ့အချိန်မှပဲကြောင်လေးတွေထပ်မံပေါက်ဖွာလာတယ်။ဒါပေမဲ့ကြောင်မလေးတကောင်သာအသက်ရှင်ရဲ့ကျင်ရစ်ပြီးတော့ကျင်းတဲ့ကြောင်သုံးကောင်မှသက်ဆိုးမရှိရှောင်းဝေးပြပြချင်းမှပဲသိဆုံးသွားကြပါတယ်။ဒီတော့ကြောင်မိသားစုမှသုံးကောင်နဲ့သာကြံပါတော့တယ်။အဲ့ဒီသုံးကောင်ကပဲသူ့ကိုအမြဲတစေစိတ်နှောက်ရှက်ပေးနေခြင်းဖြစ်တယ်။နေကင်းဘလက်သမားအလုပ်ပြီးတော့အရင်ကလေးတော့ပြီးအေးစေးစေးအနားယူတော့မယ်ဆိုရင်လေအဲ့ဒီကြောင့်အော်တန်ဒီကြောင့်အကြီးကြီးစိတ်နှောက်ရှက်ဖြစ်ရပြန်နေ။နားနေအိတ်ဆက်ခြင်းနဲ့စိတ်တို့ကတခါတည်းအပြီးပိုင်ကြက်ပြောက်ငှက်ပြောက်ဖြစ်သွားတာကလည်းအချိန်ပေါင်းမရေတွက်နိုင်ပါလိမ့်တော့။ကြတော့ဒီကြောင့်လေးနဲ့ဆက်လင်းပြီးတော့စိတ်ကဝင်ကျက်လာရတယ်။ဒေါသတွေထွက်လာရတယ်။ဖြစ်နိုင်မယ်ဆိုရင်အဲ့ဒီကြောင့်မိသားစုကိုတခါလေးတုတ်တင်ဖေရှားပြစ်လိုက်ခြင်းစိတ်ဒီပေါက်လာရသည်ဒီကြောင့်ကိုဇနီးဖြစ်သူမခိုင်ကိုဖွင့်ပြောမိတဲ့အခါတိုင်းမခိုင်ကသူ့ရဲ့အကျင့်ကိုလက်မခံခခတိတီပဲငင်းပေကြီးဖြစ်တယ်အတတဖြစ်အဲ့ဒီကြောင့်ဒီနဲ့ပတ်သက်ပြီးတော့အဆွေလန်အကြီးဆုံးကသမီးလေးပြပြပင်ဖြစ်တယ်ပြပြလေးကအဲ့ဒီကြောင့်ဒီကိုအယံချစ်တယ်အယံလေးခင်တွေ့တယ်အဲ့ဒီကြောင့်ဒီနဲ့ပတ်သက်လာရင်သူ့ဘက်ကစိတ်ထဲရှိတာတွေကိုဖွင့်ပြောမိလေးတိုင်းပြပြကသူ့ကိုမျက်လုံးလေးထုံးကပ်ကြည့်ပြီးတော့မကြည်မနှက်နဲ့နှုတ်ခမ်းဆူနေတတဲ့ကြတော့လေပြပြရဲ့ရှိမှအဲ့ဒီကြောင်းလေးကြောင်းကိုစကားပင်မပြောရဲအောင်ဖြစ်လာပါလိမ့်ကုလမြင့်ရှင်ဘာထိုင်လုံနေရလဲအခုမှမနှက်နှစ်နာရီလောက်ပဲရှိသေးတာအိတ်လိုရတဲ့အချိန်ကြီးအများကြီးကြံသေးတဲ့ဥစ္စာကိုတော့မတော်ကြီးထိုင်ပြီးတော့အတွင်းတွင်နေတဲ့သူ့ကိုကြည့်ပြီးတော့မခိုင်ကတူတူတက်တက်လေးတန်းနဲ့လှမ်းပြောလိုက်တယ်။ကုလမြင့်ကမကြည်မနှက်ကြည့်နဲ့မခိုင်ကိုတစ်ချက်လှမ်းကြည့်လိုက်ရမှတစ်စက်ထင်။ဟာကွာမင်းမကြောက်ဘူးလား။စောစောတုန်းကကြောင်နေအော်နေတာကိုအလုတ်ကပင်ပန်းရတယ်ထင်။ဒီကြောင်လေးကြောင့်ပို့ပြီးတော့စိတ်ရှော့ရတယ်ကွာ။ငါဘလို့လို့အဲ့လိုရတော့မှလည်းလေ။တို့လောက်တုတ်ခတ်ပြီးတဲ့တတ္တဝါလေးရှင်းပြမှာပဲအဲ့တော့မှပါကွာ။နုံမစိုးအေးပြတာများလို့ငါကျမ်းမာရေးထိခိုက်ရလိမ့်မယ်တော်ရလဲတော်တွန်းတော်အကုသိုလ်များတာပဲရှင်းပါသားအလုပ်ပင်ပန်းလာတိုင်း၎င်းနေရင်ဒီကြောင့်တွေကပဲပြဿနာရှာနေတော့တာပဲကဲပါဒီကြောင့်တန်နေလဲတိတ်ပါပြီပဲဥစ္စာကိုအဲ့တော့အဲ့တော့ဟုတ်တယ်လေဟုတ်ပါတယ်အချင်းကအစောကြီးရှိပါသေးတယ်ပြန်ရင်မယ်ဆိုရင်တည်ကြီးလောက်ရပါတယ်
Tapi me kulamnya mau ikhlas je masih balik do. Mana mula ni ane hari jami dah juga mido mibo sini biar maguda orang ni antau senja ni mibari. Mana mula ni ane makanya demi lebi biru jangan bobo si jemarori. Kulamnya sini lu dua bobi nolai. Bibigo, jangan wajah wabin ini makanya kulamingo lambi olai cimpede. Kulaminga, kango beri nyanyian kaya na ini ni nyunyune. Niaga ibu dahulu kau ni mana uji uji pilih la. Adi ni lomu dua orang buka. Aman sesedo, jangan mida tu kesaku. Sini ya mamu lomu dua jenago jangan biarai cimpede. Makanya le, tuye jangan uye sami bu ya wari. Kulamigo, misalnya cah, madi menda lantau lain juga bunga. Emma, yuk dada kau nolu, papi lu suino, kisah masih bu boleh? Adi lu mama hobe, Emma nebi biasa nasi abu suino, lu dua lah bekau meno. Cuma biola tu bawa deh mula. Makanya, tapi dia dah biola ni aja, sihir mah bobi lo, show tu je nari. Segala, lu lu ni tu lah mili, tak jole. เอาเสียเลยนั่นเองเกี่ยวกับว่ามิงเลี้ยงกูจังบุ๋มไม่กี่สาวกูไปพี่ของลูกเสมาบุษกาลิทับิมพี่เสมาเนี่ยกว่าตลอดสายเลี้ยงกูพี่ก็ยังไม่สิงห์ไอ้มาชินี่มาสุดอ่ะเกลี้ยงกูจังบุ๋มพี่ด้านเนี่ยสิงห์กูว่าเอซีเจ้าหัวบีมันเป็นอะไรกันวะเนาะไอ้มาสั่งอะไรกูเนี่ยบีสักก้าอัศวิยาตัวเล็กกูไม่ใช่ปะแต่ดูดูเนี่ย บ่บ่พ่อหนึ่งเดียวสมัยเบียบอยู่ในวารีกุลามิงาตัวประกาศกับยามเบียวเลยมาแค่เดียวแต่เบียเยี่ยชินีมาสู้ได้เจ้าบ่มาเบียวเบียเนี่ยนี่เลยดีที่เดียวมาเบียมาแค่หนึ่งดามิงาไอ้แค่นี้กันนี่ถอดตัววารีไอ้ยี่เด็กก็เสียไปตัวเด็กดังกูไอ้แค่นี้กันนี่ได้หน้าจ้าเลยยารีกุลามิงาใครเดินเราที่ได้ไม่ทายนี่เลยดี สมัยนี้สังคมนี่เราเจอมาตัวเองลงเงินกูสัตย์ได้ไหมเชื่อว่าอินเอาไปกูด้วยอะดังมันอยู่ไปที่ได้ยินที่ทารีเยนุบีฮอนีบอมาดูลีมอสซาลีกูเอเยนเพชารีนับไปดูเยนุบีอากูงอจีดียีลงว่ามาชีวาลีโอดีเวชอไม่ได้มีอะไรต่อเป็นนั่นเองอะไรจังต้องกันด้วยมาเรียนหน้าที่ยังจะคุยไม่เลวตัวเองเสียใจกับดูบีโนเจ็บยงเบียวมีเด้ กูลามิงาเป็นมารอยืนยันเทมาเทตารีเทตาลีกาโกอาบิงโกสเวทโอเลฟุสิกุมีดีเดย์เอ็นดีลอโลเดมาดามูเอ็นดีดาดูกาอาบิงลูดีจีเวเชลโลเนียดีเวนอร์เชนจามาอาดงลูโรมาอาบิงโกสเวทโอยูบุสิสงพิบิโดอินเนโกพิอาวิงเยรีมีโบกันเนมาเซนเดนตุยารีไซลุเนอันเลนโยชองโกยูบิเดนาว Jom kita juga siapa nak pun orang ini, nampak ni ada ambil ni. Mimi. Dulu ye sih kan cuma aku jodoh tuh mimi tahu ni ada hari jom dong orang, tak kira susah juga piang ni waring. Akarang itu odan ni dia mabiu waring. Kulaminga semisi ni ada jalan mah hari dah dewa dong orang mudi dia lahir waring. Ho. ดูไม่ดูเลยตัวอีเด็กกระดิ่งเอาตรงนี้มาอะไรแต่เดี๋ยวว่าตรงอ่ะขันนะไอ้นี่จะได้กูมีดีอะไรเก๋อ๋อเด้งอ๋อกูสิ่งนี้เสียไปแล้วตัดได้ไวทุกเดือนตัวเด็กยืนยันเนี่ยจะมาจีกูยืนพันไปแล้วไอ้เจ้ากูเทเลยไปเดี๋ยวมาจังดีจีเนี่ยจะมาสั่งลิกูพันไปแล้วเทเลยจังตรงอ่ะไอ้เนี่ยกูยาวตัวนั้นเนี่ย กุลามิงาเอเยทีบีอากูลงทวีบีโอฮับโอกันนี่ในนี้เนี่ยดินเนี่ยจะเย็บชิโนเลยดิแต่ดอไอเดมาจังตงองาไอเดยงงาไอเดยงทัพปูจูจานีวาดีดิแต่บีเม่ได้มาจ่ายเด็กชิโนมาบีไอเดยจังตงองาเงินเด็ดตัววารอเลยกุลามิงาไอเดยจิโกสวยอยู่บีโอไอโนเฟกูแลนลากิดิไอเดนเอาทวีจิโก ยืนยันจะจีดวงกูจะชาร์ลีย์บีเดนเอาสุดท้ายงาเพื่อทารีเดด้าจามยานีอโบกันีเปลี่ยนเล่พงโอทารีดีฮัลโหลนี่จะมาเว
ရင်ကောင်းနေတောင်းပြီးတော့တိုးနဲ့ကြွထိုးလာတယ်။ထုံးစံတိုင်းအချိန်မှန်တောင်းနေကြရဲ့ကိုမတောင်းရသေးတဲ့ကြောင့်ခန္ဓာကိုယ်လေးကတောင်းဆိုလာတာပဲဖြစ်မိ။စိတ်ကိုခဏတင်းထားပြီးတော့အိမ်လေးကိုပြန်ဝင်ခဲ့တယ်။မိဘကံကျောင်းရင်တွင်မှပလင်းနဲ့မှရှိတဲ့လက်ကျန်ရက်ကိုထုတ်ပြီးတော့ရေမျောပေးတီတိုင်မော်ချလိုက်တယ်။ရင်ပြင်းလုံးပူးဆင်းသွားပါတယ်။ရီဝိဝိဝေဒနာကိုလေးမကြမတင်မှပဲခံစားလာရတယ်။သူကချစ်ပြက်လက်ပြက်ထိုင်ချလိုက်ပြီးတော့ကြောင်ရင်ကုန်ပြီလို့ငိုက်မြင်နေလိုက်တယ်။ဟမ်ကြည်စမ်းပါဦးမိဖို့ကနဲ့လာပြီးတော့ဇင်ရစ်နေပြန်ပြီကြည်စမ်းခေါင်းနောက်တလေပါလေးနဲ့အလုတ်သွားဖို့ကြတော့ပြင့်နေတယ်ဒီရည်ရည်ကိုတော့မုံမွင်အောင်တောက်နေတဲ့တော့ရှင်တော့ကျုပ်ကိုမျိုးမျိုးပညာပြနေတော့တာပဲနော်တော်အကြောင်းကိုကျုပ်ကောင်းကောင်းကြီးသိတယ်ဟိုအကြောင်းမိသားစုကိုပြဿနာရှာခြင်းလို့အိမ်မှာခိုးနေတယ်ဆိုတာလေဒီကြောင်နေကိုတခုခုလုံးလိုက်လို့ကတော့ရှင်နေချင်းမှတွေ့ပြီလို့သာမှတ်လိုက်ပြီတော့ဘယ်ချိန်ကပြန်ရောက်လာတယ်မသိစစငေါငေါနဲ့အော်ကြီးဟိကျဲလုံးနေတဲ့မိမဖြစ်သူမခိုင်းရဲ့အတန်းကြောင့်ကိုလာမြင့်မျက်လုံးကျေသွားပါလေစောစောပိုင်းကတောက်ထားတဲ့အရက်ရှင်တွေကလည်းပျောက်ကွယ်သွားကြရပြီထိုင်ရမထိုက်ရလိုက်ပြီးတော့ဟောကွာတော့နာကြီးတာပဲလူကပင်မန်းတို့ဒီမှာလာပြီးအသားညှိနေတဲ့ဥစ္စာကိုသိနောက်ချက်လာပြီးပြေးနေရသေးတယ်ကွာဟမ်အိမ်မနေရလွယ်ပါလားကွာတညင်းညင်းတညွညွနဲ့ပြောပြီးတော့မိဘကန်းနေမှထွက်ကောင်အိတ်ခန်းနဲ့ကိုဝင်ခဲ့တယ်အဲနောက်တနေမကူချစ်ပြည့်လက်ပြည့်လဲချပြီးတော့မျက်လုံးစုပ်ကိုမိမ့်မိတ်ထားလိုက်ပါတယ်ညတော့ကအေးပြတ်ထားတဲ့အချိန်ကြောင့်တခေါက်ခေါက်နဲ့ဟောက်တန်ပြီးကောင်အိမ်မောကျသွားပါတော့တယ်ကုလားမြင့်တယောက်အချိန်ဘယ်လောက်ကြောင်အိမ်မောကြသွားတယ်မသိပါအမလေးလုံးကြပါအောင်တော့ကျမရဲ့သမီးလေးရေတွင်းနဲ့ပြုတ်ကြနေလို့လာကြပါအောင်ရှင်ကျမသမီးလေးကိုကဲကြပါအောင်တော့အလန်တကြအော်ဟိလိုက်တဲ့ဇနီးဖြစ်တဲ့မခိုင်းရဲ့အတန်းကြောင့်ကုလားမြင့်တယောက်စက္ကနဲ့လန်လို့သွားတယ်အရာကနေလူလဲထားပြီးတော့အော်တန်ကြရောင်အင်းတို့ဖက်ကတတော်တော်ပါပြေးလာခဲ့တယ်ရေတွင်းပြဘေးမှာရက်ပြီးတော့ရှာကြည့်တငင်ဖြစ်နေတဲ့မခိုင်းပြီးတော့မခိုင်ရဲ့ညာဘက်ပခုံးထက်မှာတော့သမီးပြပြရဲ့ကြောင်းလွယ်အိတ်ကလေးရေတွင်းပြပေါ်မှာလူတင်ထားခဲ့တဲ့တေသာစအဖုံးကားလေးမှလည်းရေတွင်းပြပြီးမှအလုံးရောက်နေပါပြီတော်သမီးလေးဖြစ်ကိုကြည့်ပါဦးတော့မခိုင်ကသူ့ရဲ့အင်ကြီးရေမဆောက်ကိုဆွဲကင်လောက်ခပြီးတော့ငွကြီးချက်မနဲ့ပြောပါလိမ့်ကိုလာမင်းကရေတွင်းပြကြည့်တဲ့ကိုငုံကြည့်လိုက်မိတယ်ခွေခေါခေါလေးနဲ့အညီတကြီးညီတနေတဲ့သမီးလေးကြီးပြည်လေးရဲ့အဖြစ်ကိုယဉ်နှင့်ပွေရောင်မြင်တွေ့လဲရတယ်။တွေ့မြင်နေရတဲ့မြင်ကွင်းကပို့ပြီးတော့ဝမ်မတနေဖြစ်အောင်ဖန်တီနေတာကတော့တခြားမဟုတ်။သမီးလေးပြည်ပြည်ကကြောင်သုံးကောင်ကိုထည့်ထားတဲ့အိတ်ကိုရင်ခွင်မှာပိုက်ထားခဲ့ခြင်းပဲဖြစ်ပါတယ်။ကြည့်ရပုံမှာပြည်ပြည်ကသူတို့နှစ်ယောက်အချင်းချင်းပြောနေတဲ့စကားတွေကြောင့်အချင်းချင်းမကိုရိပ်စားမိသွားပုံရပါတယ်။ဒါကြောင့်ပြပြလေးကအင်ကိုတိတိပြန်လာပြီးတော့လေကမာတစင်ရေတွင်းပြကြီးတဲ့ကိုစင်ပါလိမ့်မယ်တို့တော့သွေမြင်နေတဲ့လေကကကြွပြီးတော့ရေတွင်းပြတဲ့ကိုချေချော်လက်ချော်ပြုတ်ကြသွားပုံရတယ်ကုလားမြင့်ရှင်ပါလုံးနေရတော့သမီးလေးကိုအပေါ်ပြန်နေဖို့လုံးအောင်လေမခိုင်တရေပေးတော့မှာပဲကုလားမြင့်ကရေတွင်းပြတဲ့ကိုစင်ဖို့တရေရပါတယ်ကုလားမြင့်ကရေတွင်းနှုတ်ခမ်းပေါမတစင်အောက်ကိုခုံချလိုက်တယ်။အောက်ကိုပုတ်ကနေပြုတ်ကျသွားတယ်။အထိနာသွားပြီမဲ့သူကယူမထားနိုင်ပါ။သမီးလေးဒီပြေကိုပွေးယူပြီးတော့လှုပ်နှိုးကြည့်မိတယ်။လှုပ်ပြီမဲ့သမီးလေးကတော့တုတ်တုတ်မှပဲမလှုပ်တော့ပါ။ရေဘက်ကိုစမ်းကြည့်လိုက်ပြန်တော့လေရင်ခုန်ချင်းအသက်ရှူချင်းမရှိတော့တဲ့အဖြစ်ကိုစံသက်တွေ့ရှိရတယ်။သမီးလေးဟာအဖြစ်ဆိုးလာကြည်တာကွာ။သမီးလေးအခုလိုပြရတာဖေဖေကြောင့်ဖေဖေကြောင့်ဒီကြောင်တွေကိုမုံပြီးမကောင်းကြံမိတာနဲ့သမီးလေးကိုပါဆုံးရှုံးရတာဖေဖေဘယ်လိုပြရမလဲသမီးရဲ့ကုလားမင်းကပြပြလေးရဲ့ဘာပင်ကိုသူ့ရဲ့ပါနဲ့အပ်ပြီးတော့မျက်ရည်ကြရင်နှုတ်ကနေတရွတ်တွေ့ရွနေမိတယ်တကယ်တော့အဲ့ဒီကြောင်မိသားစုကသူတို့မိသားစုကိုအနုနည်းနဲ့လက်စားချေသွားခြင်းများလားမိတို့ပင်ဖြစ်စေသူ့အနေနဲ့ကြောင်မိသားစုကိုမကောင်းကြံလိုက်မိတာကြောင့်ဒီကိုယ်တိုင်လေးတပြန်ခံစားရဖို့အချိန်ကဗန်ဒီလိုက်ချင်းပဲဆိုတော့မှားမိမှာဟုတ်ပါ။တနည်းအားဖြင့်
ကိုပြုသမျှတန်ကိုခံလိုက်ရခြင်းပါပဲ။ဟုတ်ကဲ့ကိုပြုသမျှတန်လို့အမည်ရတဲ့စေဝင်စားဝေးတတိတဝေကရဝေးရာဖြစ်ရမှန်ဇလံကောင်းလေးကိုအဆုံးထိနားဆင်ပေးခဲ့တဲ့မိတ်ဆွေတယောက်ချင်းစီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါရခင်ဗျာ။မြန်မာနိုင်ငံမှာ2015ခုနှစ်တကောင်စင်းရမြို့ပေါင်း923မြို့ကျေးရွာပေါင်း6500ရှိတဲ့နဲ့တကြောတစ်ခါတာတရွာတပုတ်ဆန်းဆိုသလိုအနေနဲ့ရရမထူကြဆန်းကြီးလောဝဆန်းကြီးတတိတန်ဝေကရဝေရဖြစ်ရမှန်ဇလံကောင်းလေးကိုနေစမပြတ်ရှာဖွေပြီးတင်ဆက်ပေးနေမှာဖြစ်လို့ကျွန်တော်ရဲ့ပါမီဟောတာချင်တဲ့ကိုစကရမလို့ရသေးဘူးဆိုရင်လည်းလှုပ်ထားခဲ့ပေးဖို့နဲ့ဗီဒီယိုသစ်တွေနဲ့သိရှိလို့ရအောင်လို့တော့ပေးနာကလူတီဘေးခေါလောင်းလေးကိုနှိပ်ထားခဲ့ပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာ။